အခုဖះနှုတ်ကပတ်တော်ကျမ်းပိုက်တစ်ခုကျွန်မဖတ်ပြပါမယ် ဟုတ်ကဲ့ လူတို့သည်မိမိတို့၏စိတ်တော်ရာများကိုမပြောင်းလဲနိုင်ကြပေ၎င်းတို့သည်ဖះသခင်နှုတ်ကပတ်တော်များ၏တရားစီရင်ခြင်းပြစ်တင်ဆုံးမခြင်းစစ်ဆေးခြင်းကင်တွယ်ဖြစ်ခြင်းနှင့်ဆုံးမပြုပြင်ခြင်းများကိုကြုံရမည်ဖြစ်သည်ထို့နောက်မှသာ၎င်းတို့သည်ဖះသခင်ကိုနာခံခြင်းနှင့်သစ္စာရှိခြင်းတို့အားရရှိနိုင်ပြီးသူ့ဘော်ဝိကျင်တန်းခြင်းမဖြစ်နိုင်တော့ပေဖះနှုတ်ကပတ်တော်များ၏စစ်ဆေးခြင်းအောက်တွင်လူတို့၏စိတ်တော်ရာများပြောင်းလဲကြသည်သူနှုတ်ကပတ်တော်များ၏ဖော်ထုတ်ခြင်းတရားစီရင်ခြင်းဆုံးမပြုပြင်ခြင်းနှင့်ကင်တွယ်ဖြစ်ခြင်းတို့ကြောင့်သာ၎င်းတို့သည်မစင်မကျင်မပြုတ်ဝန်းတော့ပဲတည်ငြိမ်ချုပ်တီးလာကြမည်ဖြစ်သည်အရေးကြီးဆုံးအချက်မှာ၎င်းတို့သည်ဖျားသခင်၏မျက်မှောက်နှုတ်ကပတ်တော်နှင့်သူ၏အမှုကိုနာခံနိုင်ကြပြီးယင်းသည်လူသား၏ယူဆများနှင့်မကိုက်ညီလင်ပင်၎င်းတို့သည်ဤယူဆများကိုဘေးပယ်ထားနိုင်ကြကာလူလားစွာနာခံနိုင်ကြခြင်းဖြစ်သည် အာမင် ဖျားနှုတ်ကပတ်တော်တွေကလက်တွေ့ကျလုံးပါတယ် ဟုတ်တယ် နှုတ်ကပတ်တော်ရဲ့တရားစီရင်မှုနဲ့ကျမတို့ကိုပြုပြင်ကိုင်တွယ်ဖြစ်ရှင်းပေးတာမရှိခဲ့ရင်ကျမတို့ရဲ့စိုးရုပ်တဲ့စိတ်ထားတွေကိုမပြောင်းလဲနိုင်ကြပဲလူပီတောင်အသက်ရှင်နေထိုင်နိုင်မှာမဟုတ်ဘူးကျမဆိုရင်တော်တော်မာနထောင်လွှားခဲ့ဘူးပါတယ်ကို့အလုံးမှာကိုကသူများတွေထက်သားတယ်လို့ပဲအမြဲခံစားမိတယ်ဒီတော့ကို့စကားကိုပဲသူတို့နားထောင်ရမယ်ပေါ့ဖះကိုယုံကြည်အားကိုးပြီးနောက်မှာလေဒီစိတ်ကခဏခဏဖြစ်တယ်ကျမကပဲအမြဲတမ်းအဆုံးဖြတ်ပေးခြင်းခဲ့တယ်လူတိုင်းကိုအထက်စီးကနေဆရာလုပ်ခဲ့တယ်ဒါညီကိုမောင်နှမတွေကိုထိခိုက်နေတာစေခဲ့ပါတယ်ဖះရဲ့တရားစီရင်ခြင်းနဲ့ပြုပြင်ခြင်းကြောင့်သာကျမရဲ့မာနထောင်လွှားစိတ်ကိုနားလည်မှုနည်းနည်းရခဲ့တဲ့အပြင်ကိုရွံရှာမိပြီးနောင်တရနိုင်ခဲ့တာပါနောက်ပိုင်းတော့အလုတ်တာဝန်တွေကိုတခြားသူတွေနဲ့အတူလုပ်ရပြီဆိုရင်ကျမလည်းတူတူတိတ်တိတ်နဲ့နေတတ်လာတယ်လူတွေအကြံပေးတာတွေကိုလက်ခံတတ်လာတဲ့အပြင်တမန်တရားကိုလည်းရှာဖွေတတ်လာတယ်ပြီးတော့လူပီတောင်အသက်ရှင်နေထိုင်ခဲ့ပါတယ် ဖျားခင်ကျေးဇူးတော်ပါပဲ 2015မှာကျမကအသင်းတော်ခေါင်းဆောင်တစ်ယောက်ဖြစ်ရွေးချယ်ခံရဘူးတယ်ကျမလည်းတော်တော်ပျော်ခဲ့တာပေါ့စိတ်ထဲမှာလည်းအသင်းတော်တွေကလူတွေများကြီးကငါ့ကိုရွေးကြတယ်ဆိုတာငါကဒီမှာအတော်ဆုံးမို့လို့ပဲဒီတာဝန်ကိုကျေပွန်အောင်ငါစူးစမ်းအလုပ်လုပ်ရမယ်ဒါမှသူတို့ရွေးမှန်တယ်လို့ညီကောင်မောင်နှမတွေကမြင်ကြမယ်ပေါ့ဒီလိုနဲ့ကျမလည်းနေတိုင်းအလုပ်တွေများကြီးလုပ်တယ်ညီကောင်မောင်နှမတယောက်ပြဿနာရှိနေတာကိုမြင်တာနဲ့ကျမကအဲ့ဒီပြဿနာကိုဖျားနှုတ်ကပတ်တော်တွေသုံးပြီးဖြေရှင်းပေးဖို့အမြန်ဆုံးစူးစမ်းတယ်အချိန်နည်းနည်းကြာလာတော့အသင်းတော်အသက်တာကလည်းတော်တော်လေးတိုးတက်သွားတယ်လုံးရတဲ့အလုပ်တွေကတော်တော်များခဲ့တာပါဒါပေမဲ့ကျမကအဲ့ဒါတွေကိုတည်တည်တက်တက်နဲ့စီမံနိုင်ခဲ့တယ်ကျမတို့အသင်းတော်ရဲ့အသက်တာကအခြားအသင်းတော်တွေထက်နည်းနည်းပိုတာနေမှမြင်ပြီးတော့ကျမတကယ်ကျေနပ်ခဲ့မိတယ်ကျမတို့အသင်းတော်ကအရန်အောင်မြင်နေတာကိုခေါင်းဆောင်တွေမြင်တော့တခြားအသင်းတော်တွေကိုကျမတို့လမ်းညွှန်စာအုပ်ငါပြီးလေ့လာခိုင်းသေးတာဒါအပြင်အသင်းတော်ရဲ့အရေးကြီးတဲ့အပိုင်းတွေမှာလည်းကျမကိုပါဝင်စေခြင်းကြတယ်ကျမတွေးတာကခေါင်းဆောင်တွေကတော့ငါ့ကိုအထင်ကြီးပြီးငါ့အရေးချင်းတွေကိုချီးမွမ်းနေဆိုတော့ငါအစွမ်းစားကမဆိုးဘူးပဲသူများတွေထက်တာတော့တေးကြတယ်ပေါ့ကျမကအမတ်တမဲနဲ့ကိုတော်တော်ကြီးအထင်ကြီးမိနေပြီငါအားလုံးလုံနိုင်တယ်လို့ပဲထင်မိတယ်အဲ့ဒီတော့တွဲဖက်အကျိုးဆောင်တွေကကျမကိုအကြံပေးရင်လေကျမခေါင်းနဲ့လုံးဝမထည့်ဘူးကျမကသူတို့ထက်တားရဲထင်တာကိုဖြစ်စေချင်တာကိုသူတို့ကမလုပ်ဘူးဆိုရင်လေကျမကမနေနိုင်ဘူးအပြစ်တင်မိတယ်တခါတော့ကျမရဲ့အလုပ်ဖော်ညီမတစ်ယောက်မှမေးစရာတစ်ခုရှိလာတယ်နောက်တော့သူကအဲ့ဒါကိုဆွေးနွေးဖို့ကျမစီလာတယ်ကျမစဉ်းစားတာကဘာများဆွေးနွေးလို့စရာရှိလို့လဲဒါကလွယ်လွန်းလို့ငါကနင့်ကိုဖြေခိုင်းတာလေနင်ဒါကိုမဖြေရှင်းနိုင်ဘူးဆိုရင်တော့အလုံးမရေးချင်းမရှိဘူးဆိုတာရှင်းနေပြီငါသာဆိုဖြေရှင်းပြီးနေလောက်ပြီပေါ့ဒါနဲ့ကျမကထားလိုက်ပါကျမပဲဖြေပေးလိုက်မယ်ဆိုပြီးမပြောလိုက်တယ်သူလဲကျမကြောင့်မချင်မရဲဖြစ်သွားတာပေါ့အဲ့ဒီအချိန်ကစပြီးသူကကျမစီကနေအကူအညီလုံးဝမတောင်းရတော့ဘူးနောက်တစ်ခါကျတော့ကျမကအမဝန်ကိုတာဝန်တစ်ခုအတွက်ထောက်ခံပေးမိတယ်အဲ့ဒီမှာအမချန်ကပြောလာတယ်ဒီတာဝန်ကအရေးကြီးလို့နေဒါကြောင့်ငါတို့စိတ်ချနိုင်အောင်အမဝန်ရဲ့အမှုချင်းကိုတေချာသိကျင်နေပေါ့လေကျမလည်းဒီစကားကြောင့်နည်းနည်းမချင်မနှက်ဖြစ်တယ်စိတ်ထဲမှာလဲဒီတာဝန်မျိုးတွေရင်ကငါအများကြီးလုပ်ခဲ့တာငါ့ကိုနားမလည်ဘူးများထင်နေလားပြီးတော့အမဝန်ကိုလည်းသိလာတာကြပြီဘာကိုမင်းမြတ်နေစရာလို့လဲအရောက်တိုင်းကိုသူ့ကြောင်လိုက်မင်းနေအချိန်တွေကြာကုန်မူလားပေါ့ဒါနဲ့ကျမလည်းသူ့ကိုအချိန်မဖြုံးပါနဲ့ဒီအတိုင်းပဲဆက်လုပ်ကြတာပေါ့ဆိုပြီးပြောလိုက်တယ်ကျမကအလျှော်မပေးဘူးဆိုတာမြင်တော့သူလည်းတိတ်သွားတယ်အဲ့ဒီအချိန်မှာသူနည်းနည်းလက်မခံချင်မှကျမမြင်ပါတယ်
ဒါပေမဲ့အရေးကိုမဆိုင်ခဲ့ဘူးဒီလိုနဲ့ညီကိုမောင်နှမတယောက်ယောက်ကအကြံပေးပြီဆိုရင်သူတို့ကလူတော်တွေမဟုတ်ပါဘူးလို့အမြဲတွေးတယ်ဒီတော့သူတို့ပြောတာတွေညှင်းပစ်ဖို့ကျမစင်ကြေမျိုးစုံသုံးတယ်ပြီးတော့မှကျမသဘောကျတဲ့စိတ်ကူးတွေကိုဖော်ပြတယ်ပြီးရင်လူတိုင်းကိုကျမပြောတဲ့အတိုင်းလုပ်ခိုင်းတယ်အချိန်ကြာလာတော့သူတို့အားလုံးကကျမကြောင့်မလုပ်ချင်ပဲလုပ်ရတယ်လို့ဖြစ်လာကြတယ်အလုပ်အကြောင်းဆွေးနွေးနေပြီဆိုရင်ဘာမှမပြောဘဲနေကြတော့တယ်နောက်တော့ကျမလည်းအဲ့ဒါတွေကိုလုံယုံလို့စင်တက်တက်ပဲအချိန်ဖြုံးတာပဲဆိုပြီးသူတို့ကိုဘာမှမပြောမိတော့ဘူးဒီလိုနဲ့ကျမကကိုတာဝန်ကိုမာနထောင်လာတဲ့အခြေအနေမျိုးနဲ့လုပ်ခဲ့တယ်ပိုပြီးမစင်မကျင်နဲ့ထင်တိုင်းကျဲလာတယ်တခါတော့အဖွဲ့ခေါင်းဆောင်တယောက်ကသူ့တာဝန်ကိုတေချာမလုပ်မှန်းမြင်ပြီးတော့ကျမကသူ့ကိုညံ့ဖျင်းတယ်နေရာပြောင်းဖို့လိုတယ်လို့ပဲတွေးလိုက်တယ်တွဲဖက်အကျိုးဆောင်နေနဲ့ဆွေးနွေးတင်မှန်တော့သိတယ်ဒါပေမဲ့အဲ့ဒီချိန်မှာကျမစဉ်းစားတာကဆွေးနွေးကြမလိုပါဘူးဘလို့ဖြစ်ဖြစ်သူတို့အားလုံးနောက်ဆုံးတော့သဘောတူမှာပဲပေါ့ဒါနဲ့ကျမကအဖွဲ့ခေါင်းဆောင်နေရာကိုစားထိုးလိုက်ရောပြီးတော့မှတွဲဖက်အကျိုးဆောင်တွေကိုကျမဘလို့ကင်တွဲလိုက်လဲဆိုတာပြောပြတယ်အဲ့ဒီချိန်မှာပဲအမချန်ကပြောတယ်အဲ့ဒီခေါင်းဆောင်မှာပြဿနာတွေရှိခဲ့တယ်ဆိုပေမဲ့သူကတမန်တရားကိုအားထုတ်တဲ့လူပါယုံကြည်သူတယောက်ဖြစ်လာတာမကြသေးလို့ပါတမန်တရားကိုတိတ်နာမလဲတဲ့အပြင်သူကမပြည့်စုံပါဘူးဒါပေမဲ့ဒါကပုံမှန်ပါကျမတို့ကသူ့ကိုမိသားဟာရပြုရင်ကုညီပေးလို့ရတယ်သူ့ကိုစားထုတ်လိုက်တာကတမန်တရားနဲ့မညီပါဘူးပေါ့ဟုတ်တာပေါ့ကျမကလုံးဝလက်မခံခဲ့ဘူးဒါနဲ့ကျမကပြောလိုက်တယ်သူကအလုပ်ကိုလက်တွေ့ကျကျမလုပ်နိုင်လို့ကျမကသူ့ကိုအစားထိုးလိုက်တာဒီကိစ္စမျိုးကိုအရင်ကလည်းကျမကဖြေရှင်းမှုတယ်ရှင်ကဘာသိလို့လဲပေါ့ကျမကသဘောထားမပြောင်းဘူးဆိုတာမြင်တော့သူလည်းဘာမှမပြောတော့ဘူးနောက်တော့တွဲဖက်အကျိုးဆောင်တွေကအဲ့ဒီကိစ္စကိုစုံစမ်းပြီးအကဲဖြတ်ဖို့လုပ်ကြတယ်ကျမလုပ်တာနီးလန်းမကျဘူးဆိုတာတွေ့သွားတယ်အဖွဲ့ခေါင်းဆောင်ကလည်းအရင်နေရာမှာပြန်ခန့်တယ်တာဝန်တွေကိုလွှဲလိုက်ပြောင်းလိုက်နေဆိုတော့အဖွဲ့ရဲ့အလုပ်ကိုအနှောက်အယှက်ဖြစ်သွားတာပေါ့အဲ့ဒီအချိန်မှာကျမလည်းရှက်မိတယ်ကိုကစီးမြင့်တဲ့အညီမလုပ်ခဲ့ဘူးဆိုတာမြင်တယ်လေဒါပေမဲ့ကိုမစင်ကျင်မိသေးတယ်လို့တမန်တရားကိုလည်းမရှာဖွေမိဘူးတလားလောက်ကြာတော့အသင်းတော်မှာအရေးကြီးတဲ့အလုပ်တစ်ခုပေါ်လာတယ်တင့်တော်သူတယောက်ကိုကျမတို့တွဲဖက်အကျိုးဆောင်တွေဖွဲ့တဲ့ကနေရွေးမှာကျမတကယ်စိတ်လှုပ်ရှားမိတယ်အလုပ်တွေ့ကြုံနဲ့ပတ်သက်ရင်ကျမကတခြားသူတွေထက်သာတယ်လို့တွေးရင်းနဲ့ကျမကိုပဲမဲပေးကြမှာပါလို့ထင်လိုက်တယ်မဲရလက်တွေထွက်လာတော့မှကျမအံ့ဩခဲ့ရတယ်ရတဲ့နဲ့မဲရည်အတွက်ကိုမရခဲ့ဘူးတမဲမှမရခဲ့တာပါကျမအရင်စိတ်ပြတ်သွားတယ်ကျမရဲ့ကဘာလေးပြိုလဲနေပြီလို့ထင်မိတယ်ဒါဘယ်လိုဖြစ်ရတာလဲကျမကဘာလို့ရွေးမခံရတာလဲသူတို့မှချင့်ချိန်နိုင်စွာမရှိကြတာလားကျမလည်းအကြောင်းရင်းကိုသိကျင်လွန်းတာနဲ့ကျမမှာဘာအားနည်းချက်တွေရှိလို့လဲလို့မေးလိုက်တယ်အမကျိုးချီတုံချတုံဖြစ်နေတာကိုလည်းမြင်ပြီးတော့ကျမကိုအရေးချင်းမမိဘူးလို့ထင်အဲ့ဒီအကြောင်းဆွေးနွေးကြတာပေါ့ဆိုပြီးသူတို့ကိုပြောလိုက်တယ်အဲ့ဒီအချိန်ကြာမှသူလည်းပြောဖို့တတ်သိရှိသွားတယ်ညီမကကိုအမြဲမှန်တယ်လို့ထင်တယ်တခြားသူတွေရဲ့ထင်မြင်ချက်တွေကိုလည်းလက်မခံဘူးပြီးတော့အမတို့ကိုဩဇာတွေပေးတယ်ညီမနဲ့တူရှိနေတဲ့အချိန်တိုင်းအမအယမ်းမွန်းချက်တယ်တဲ့အဲ့ဒီအချိန်မှာတခြားညီမတယောက်ကလည်းဝင်ပြောတယ်ကျမလည်းအမကိုအောင်အင်းနေရတာပါအမကမာနထောင်လာလို့နေကျမတို့ကိုလည်းအထင်သေးတယ်အတင်းတော်ရဲ့အလုပ်ကိုလုပ်နိုင်တာအမတယောက်ပဲရှိတယ်လို့ပုံစံမျိုးအမြဲတမ်းလုပ်တယ်တခြားသူတွေကိုလုံးဝလုံးနိုင်စွာမရှိဘူးလို့ထင်တာပါတဲ့အဲ့ဒီအချိန်မှာအမချန်ကလည်းပြောတော့တာပဲအမလည်းညီမကိုစိတ်ကြီးဝင်နေတယ်လို့ထင်တယ်ညီမကတမန်တရားကိုမရှာဖွေဘူးတခြားသူတွေရဲ့ထင်မြင်ချက်တွေကိုလည်းလက်မခံဘူးညီမပဲအဆုံးဖြတ်ပေးနိုင်တယ်လို့ထင်တယ်ကိစ္စအားလုံးကိုညီမကြီးပဲဆုံးဖြတ်တတ်တယ်ပေါ့ကျမနဲ့အလုပ်တူလုပ်တဲ့ညီမတွေအားလုံးတယောက်ပြီးတယောက်ပြောသွားတာကသူတို့ကိုကျမကန့်သက်နေတယ်ပေါ့ကျမစဉ်းစားတယ်ရှင်တို့အားလုံးကကျမကိုမာနထောင်ပြီးကန့်သက်တယ်ပြောတယ်ရှင်တို့ကကိုတာဝန်ကိုကြတော့ခြေပွန်အောင်မလုပ်ချင်ကြဘူးရတယ်အခုချိန်ကစပြီးကျမလည်းတိတ်တိတ်နေတော့မယ်ရှင်တို့ကြိုက်တယ်လို့လုပ်ကြပေါ့လေအဲ့ဒီနေ့ညရောက်တော့ကျမအိတ်လို့မရဘူးအိတ်ရတယ်လူးလိမ့်နေတာကျမကကိုလုံနိုင်စွမ်းရှိတယ်လို့ပဲအမြဲတမ်းထင်ခဲ့တာလေအဲ့ဒီလောက်စိုးရမယ်လို့မထင်ခဲ့ဘူး
သူတို့ကကျမကိုမာနထောင်သွားတယ်အသိစိတ်မရှိဘူးလို့မြင်နေဆိုတာမျိုးကျမလုံးဝမတွေးမိခဲ့ဘူးသူတို့တွေတော်တော်စိတ်နှောက်ယှက်ဖြစ်ခဲ့ရတယ်လို့ဘယ်သူသိမှလဲကျမလည်းတကယ်ကိုဝမ်းနေလာမိတယ်လူတိုင်းကကျမကိုတော်တော်မနစ်သက်ကြဘူးဆိုတော့ကျမကလမ်းမော်ကအမုန်းကန်အပေကန်ကြွက်စုပ်တကောင်လိုပဲပေါ့ဖះကလည်းကျမလိုလူမျိုးကိုလုံးဝမကယ်တင်ဘူးကျမလည်းအပြတ်သဘောဆောင်လာတယ်စိတ်ထဲမှာမခံစားနိုင်လို့တော့ဖះသခင်စီမနာရဲဆူတောင်းတော့တာပဲဖះသခင်ကျမအယမ်းကိုနာကျင်ရပါတယ်ဒီကိစ္စကိုဘယ်လိုလုပ်ရမှန်းမသိပါဘူးကိုရောလိုကိုနားလည်နိုင်အောင်ကျမကိုအသိဉာဏ်ဖွင့်ပေးတော်မူပါပေါ့နောက်နေ့မနေ့ကျတော့ကျမလည်းကွန်ပျူတာဖွင့်ပြီးဖះရဲ့နှုတ်ကပတ်တော်တွေကိုနားထောင်မိတယ်အချိန်ချင်းပြိုလဲကြာရှုံးနေခြင်းသည်စိုးသည့်အရာမဟုတ်သလိုဖော်ထုတ်ခံနေရခြင်းသည်လည်းစိုးသည့်အရာမဟုတ်ပါတင်ပြုပြင်ကင်တွယ်ဖြစ်ရှင်းခံရသည်ဖြစ်စေဖော်ထုတ်ခြင်းခံရသည်ဖြစ်စေဤအရာကိုတင်တစ်ချိန်လုံးမှတ်မိရမည်ဖော်ထုတ်ခံရခြင်းသည်တင့်ကိုရှုံချနေခြင်းမဟုတ်သလိုကောင်းမွန်သောအရာတစ်ခုလည်းဖြစ်သည်ကိုသိရှိရန်ရင်းမှာအကောင်းဆုံးခွင့်ရဖြစ်သည်ရင်းကတင့်ဘဝအတွက်အလှည့်အပြောင်းတစ်ခုဖြစ်လာနိုင်သည်ထိုအရာမရှိဘဲတင်းဖောက်ပြန်ပျက်စီးခြင်းနဲ့ဆိုင်သည့်အမှန်တရားကိုသိနာလည်နိုင်မှုအခွင့်အလမ်းများရှိမည်မဟုတ်သလိုဆက်ဆက်ပြီးစဉ်းစားတတ်မည်လည်းမဟုတ်တင်းအမူအရာများသတိပြုမိခဲ့ပြီးတူးဖော်ဖို့ခက်ခဲသည့်တင့်တွင်းရှိနက်နက်ရှိုင်ရှိုင်ကွယ်ဝှက်ထားသည့်ထိုကဏ္ဍများအလုံးကိုတင်သိရှိလာနိုင်ရင်ဤဒီမှာကောင်းသောအရာတစ်ခုဖြစ်သည်တင့်ကိုယ်တင်အမှန်တကယ်သိရှိလာနိုင်ခြင်းသည်တင်းဤလမ်းများကိုပြုပြင်ပြီးလူသစ်တူဖြစ်လာဖို့တင့်အတွက်အခွင့်အလမ်းကောင်းဖြစ်သည်ရင်းမှာတင်းဤအတ္တတာတစ်ကိုရရှိရန်အခွင့်အလမ်းကောင်းဖြစ်သည်တင်သည်မိမိကိုယ်ကိုသိရှိသည်နှင့်တမန်တရားကအသက်ဖြစ်လာသည့်အခါတန်မိုးရှိသည်ကိုတင်တွေ့နိုင်ပြီးတမန်တရားကိုစာငတ်ကစစ်မှန်မှုတဲ့သို့ဝင်ရောက်လိမ့်မည်ဤဒီမှာလွန်စွာကြီးမြတ်လာပေသည်တင်ကြရှုံးလဲကြသည့်အခါတိုင်းဤအခွင့်အရေးကိုစုပ်ကင်ပြီးမိမိကိုယ်ကိုဆင်ခြင်သုံးသပ်ကစစ်မှန်သည့်တည်ကျွမ်းမှုရရှိလျင်အပြတ်သဘောဆောင်ခြင်းနှင့်အားနည်းချက်များကြားတွင်တင်ပြန်ထရက်နိုင်လိမ့်မည်ဤတိုင်းတာကိုကြော်ဖြတ်ပြီးသည်နှင့်ကြီးမားသည့်ခြေလှမ်းဖြင့်တင်ရှိဆက်နိုင်ပြီးတမန်တရား၏စစ်မှန်မှုတွေသို့ဝင်ရောက်နိုင်လိမ့်မည်ဖြစ်၏အာမင်အာမင်အာမင်ဖះနှုတ်ကပတ်တော်တွေကရှင်ထဲမှာထိကြိုက်လွန်းတော့ကျမလည်းမျက်ရည်တွေပဲဆက်တိုက်ကျလာမိတယ်ညီကိုမောင်နှမတွေကကျမရဲ့အပေါ်မှာပြင်းပြင်းထန်ထန်ကိုင်းတွယ်ဖြည့်ရှင်းစေတဲ့ဒီလိုအခြေအနေကိုချမှတ်တယ်ဆိုတာဖះကကျမကိုဖယ်ရှင်းနေတာမဟုတ်ဘူးအရှက်ရအောင်လုပ်တာလည်းမဟုတ်ဘူးဟုတ်တယ်ပေါ့အဲ့ဒီစားကျမကတကယ်ကိုမာနထောင်လွှန်းနေတဲ့အတွက်ကျမကိုကျမဆင်ခြင်မိအောင်နောင်တရပြီးပြောင်းလဲအောင်တွန်းအားပေးဖို့အတွက်သတိပေးချက်အနေနဲ့ဖះကဒါကိုအသုံးပြုခဲ့တာပါအာမင်ဖះသခင်ကကျမကိုကဲတင်နေတာပါမှန်တာပေါ့ဒါအောင်နားလည်ပြီးတော့လွတ်မြောက်သွားတယ်လို့ခံစားရတယ်ဖះကိုလည်းနားလည်မိတယ်ကိုဆင်ခြင်ကြည့်ပြီးကိုเจ้าကိုသိကျင်လာတာနဲ့ကျမလည်းကိုရော့စီဆုတောင်းတယ်ဖះသခင်ကျေးဇူးပါပဲနောက်တော့လူသားရဲ့မာနထောင်လွှားပုံအကြောင်းပြောဆိုထားတဲ့ဖះနှုတ်ကပတ်တော်တွေကိုရှာဖတ်မိတယ်ဖះသခင်ကပြောသည်တင်ဒီတင့်အတွင်း၌တမန်တရားမှန်တကယ်ပိုင်ဆိုင်မှာကတင်လျှောက်သည့်လမ်းမှာအလျိုလျောက်မှန်ကန်လိမ့်မည်တမန်တရားမရှိပါကမကောင်းမှုပြုရန်လွယ်ကူပြီးမရည်ရွယ်ပဲရင်းကိုတင်လုံးမိလိမ့်မည်ဖြစ်သည်ဥပမာတင်၌စိတ်ကြီးဝင်မောင်းမာခြင်းတို့ရှိခဲ့ပါကဖះသခင်ကိုဖီဆန်ခြင်းအမထိန်နိုင်ပေတင်ဒီသူ့ကိုဖီဆန်ရန်လှုပ်ဆော်ခြင်းခံရမည်တင်းရည်ရွယ်ချက်ကြောင့်မဟုတ်ပဲမောင်းမာထောင်လာသောတဘာဝဗီဇာကြောင့်ထိုးထိုးပြုလိမ့်မည်တင်းမောင်းမာခြင်းနှင့်စိတ်ကြီးဝင်ခြင်းတို့သည်တင့်ကိုဖះသခင်ဟာထင်မြင်သေးစေမည်ဖြစ်ပြီးသူ့ဟာရေးမပါသောသူဖြစ်မြင်စေမည်ဖြစ်သည်ထိုအရာတို့သည်တင့်ကိုတင်ချီးမြှောက်စေလိမ့်မည်ဖြစ်ပြီးအစဉ်တစိုက်မိမိကိုယ်ကိုထုတ်ဖော်ကြွားဝါစေလိမ့်မည်ဖြစ်ကာတင့်ကိုဖျားသခင်နေရာတွင်ထိုင်စေပြီးကိုယ်တိုင်အတွက်သက်သေခံစေလိမ့်မည်ဖြစ်သည်အဆုံးတွင်တင်းသည်ကိုးကွယ်ခံရဖို့ရန်မိမိကိုယ်ပိုင်စိတ်ကူးအတွေးအခေါ်အယူအဆများကိုတမန်တရားများဖြစ်ပြောင်းလဲလိမ့်မည်မိမိတို့၏မောက်မာထောင်လွှားသောတဘာဝအောက်တွင်လူတို့သည်မိမြများပြားလာသောဒုစရိုက်မှုကိုပြုကြသည်ကိုကြည့်လော့မာနထောင်လွှားခြင်းသည်လူသား၏ဖောက်ပြန်ပျက်စီးသောစိတ်တဘောထား၏အရင်းမြစ်ဖြစ်သည်လူတို့သည်မာနထောင်လွှားလေဖျားသခင်ကိုပိုဆန့်ခြင်းလေဖြစ်တတ်သည်ဤပြဿနာကအဘယ်မျှဆိုးရွားလိုက်သနည်းမာနထောင်လွှားသူတို့သည်အခြားလူတိုင်းကိုသူတို့၏အောက်၌ရှိသည်ဟုယူဆကြပြီးအဆိုးဆုံးမှာဖျားသခင်ကိုပင်တင်စည်းနေကြလေသည်အချို့လူတို့သည်အပြင်းပန်းတွင်ဖျားသခင်ကိုယုံကြည်သက်ဝင်ပုံပေါက်တော်လဲ
သူတို့ဒီသူ့ကိုဖျားသခင်ဖြစ်လုံးဝမဆက်ဆံကြချေသူတို့ဒီတမန်တရားမြဲသည်ဟုထင်ကြပြီးမိမိကိုယ်ကိုအထင်ကြီးတတ်ကြသည်ဤဒီမှာမာနထောင်လွှားသောစိတ်တဘောရ၏အနှစ်သာရနှင့်ရင်းမြစ်ဖြစ်ပြီးရင်းကစာရန်ထမ်းမှလာလေသည်ထို့ကြောင့်မာနထောင်လွှားခြင်းပြဿနာကိုဖြေရှင်းရမည်အခြားသူများထက်မိမိပိုရသားသည်ဟုထင်သည်မှာအရေးမကြီးချေအရေးကြီးသည်မှာလူတို့၏မာနထောင်လွှားခြင်းကဖျားသခင်၏အုပ်ချုပ်မှုနှင့်စီမံချက်များပေါ်မနာခံခြင်းဖြစ်သည်ထို့သောသူသည်အာနာရရန်ဖျားနှင့်ရှင်ခြင်းသည်ထိုကဲ့သို့သောလူကဖျားသခင်အားချစ်ချင်းနာခံခြင်းမဆိုထားနှင့်ဖျားသခင်အားကြောက်ရွံ့ခြင်းစိုးစင်များမရှိပေ အာမင် ဖျားနှုတ်ကပတ်တော်တွေကိုဖတ်ရင်းနဲ့စိတ်ထဲမှာမတက်မတာဖြစ်တယ်ကြောက်လဲကြောက်မိတယ်ကျမကမာနထောင်လွှားမှုတွေမှာရှင်သန်နေခဲ့တာလေလူတွေကိုချုပ်ချယ်ကန့်သက်ပြီးဒုက္ခပေးုံနဲ့မကဘူးဟိုးအစမှာကလေးကကျမရဲ့စိတ်နှလုံးထဲမှာဖះအတွက်နေရာမရှိခဲ့တာပါကျမကကိုရော့ကိုအချိန်မီခုခံတတ်နေတာပါ ဟုတ်တာပေါ့ ကျမရဲ့ခေါင်းဆောင်တာဝန်နဲ့ပတ်သက်ပြီးစဉ်းစားကြည့်တယ်ကို့မှာရေးချင်းနဲ့ရှိတဲ့အတွက်ငါကတော်ရဲဆိုပြီးကိုအရန်အထင်ကြီးစိတ်ဖြစ်ခဲ့တာပဲသူများတွေနဲ့အလုပ်အတူတူလုပ်တဲ့အခါငါကတာရဲဆိုပြီးအမြဲတမ်းထင်နေတော့သူတို့တွေကိုချုပ်ချယ်ပြီးဆရာကြီးလုံးမိတယ်တယောက်ယောက်မှာယူဆတစ်ခုရှိတယ်ဆိုရင်ကျမကတမန်တရားရဲ့အဆုံးအမတွေကိုလုံးဝမရှာဖွေခဲ့ဘူးကျမကအတွေ့အကြုံရှိတယ်အကြောင်းကိစ္စတွေကိုတေချာမြင်တတ်တယ်ဆိုတော့လူတွေကိုကျမဖြစ်စေချင်တယ်လို့လုပ်ခိုင်းလို့ရတယ်ပေါ့ကို့အမြင်ကိုပဲမှန်တယ်စံပြဖြစ်တယ်လို့မြင်ပြီးကြံတဲ့သူတွေလည်းအဲ့ဒီလိုမြင်တဲ့နေဆိုတာမျိုးပေါ့တခြားသူတွေသူတို့ကိုသူတို့မဖော်ပြနိုင်တော့တဲ့အထိငါကချုပ်ချယ်ခဲ့တာပဲဆိုတာကိုစဉ်းစားကြည့်တော့ကြောက်စရာကြီးပါဒါပေမဲ့ကျမကလုံးဝသတိမမူမိခဲ့ဘူးလေသူများတွေကိုကိုယ်နဲ့စိတ်တူကိုယ်လူလို့တောင်ထင်ခဲ့တာကျမအရန်ထင်ကြီးမိတဲ့စိတ်နဲ့ကိုညီကိုမောင်နှမတွေရဲ့အထက်မှာထားလိုက်တဲ့အတွက်အဖွဲ့ကောင်းဆောင်တယောက်ကိုသူတို့တွေနဲ့မတိုင်မင်ပဲအစားထိုးမိတဲ့အထိဖြစ်သွားတယ်အမတယောက်ကဒီကိစ္စကိုပြောလာတော့လေကျမကလက်မခံပဲအခြေအတင်ပြန်ပြောတယ်တကယ်တော့ကျမကမာနထောင်လွှမ်းခဲ့တာပါကျမမှာဖះကိုကြောက်ရွံ့မှုဆိုတာလုံးဝမရှိခဲ့ဘူးဖះအိမ်တော်လုပ်ကိုအကျိုးပြုရလားဆိုတာထည့်မစင်စားခဲ့ဘူးကျမကတစ်ဖက်သက်ထင်းတိုင်းကျပြီးပြုတ်မှုခဲ့တော့ဖះရဲ့အိမ်တော်ကိုထိခိုက်စေခဲ့တယ်အသင်းတော်ရဲ့အလုပ်ကိုလည်းမာနထောင်လွှားပြီးကျမနှောက်ယှက်ခဲ့မိတယ်ကိုညီကိုမောင်နှမတွေကိုလည်းအများကြီးနစ်နာစေခဲ့ပါတယ်အဲ့ဓာတွေကတာဝန်ကြီးတာဟုတ်ပါမလားတေချာစဉ်းစားကြည့်ရင်ကျမကကို့အလုံးမှာတာဝန်သိတယ်လို့ပဲထင်ခဲ့တာတကယ်တော့ကျမကအာနာအတွက်ကို့လောဘကိုပြည့်အောင်ကြိုးစားခဲ့တဲ့အာနာရှင်လူတယောက်ပါပဲရှင်ကျမကဖះကိုခုခံနေခဲ့တာပဲနောက်ပိုင်းမှာကိုထက်ခါမေးမိတယ်ငါကဒူးစရိုက်လန်းကိုခြေချမိလောက်အောင်ဘလို့ဖြစ်ပြီးမာနထောင်လွှမ်းလွန်ခဲ့တာလဲတေချာစင်ကျင်ကြည့်တော့မှကျမသဘောပေါက်မိတယ်ဥပမာအနေနဲ့ပြောရရင်အောင်မြင်ကြော်ကြားခြင်းသည်ဘိုးဘေးများကိုဂုံတက်စေ၏တဲ့ဒီလိုဆိုးရုပ်တဲ့အစိတ်တွေကကျမကိုထိမ့်ချုပ်ထားတာဆိုတော့ကျမကငငယ်လေးတွေကလိုက်ပြီးဆရာလုပ်တက်လာခဲ့တာပဲကျမပြောတာကိုသူများတွေနားထောင်အောင်အာယုံဆိုင်အောင်ကျမကိုဝင်းရအောင်ပဲအမြဲစူးစမ်းမိတယ်အဲ့ဒါကအများရဲ့အာယုံဆိုင်မှုကိုခံရဖို့တခုတည်းသောနည်းလမ်းပဲအဲ့ဒီလိုနေထိုင်တာကပဲတန်မိုးရှိတယ်ဆိုပြီးထင်ခဲ့တယ်ကျမကဒီလိုဆိုးရုပ်တဲ့အစိတ်တွေနဲ့အမြဲတမ်းနေထိုင်ခဲ့လို့ကျမရဲ့မာနထောင်လွှားမှုကထိမ့်မရဖြစ်ခဲ့တဲ့အပြင်လူတဘာဝဆိုတာလည်းမရှိခဲ့ဘူးဆိုတာကိုကျမအခုတော့သိပါပြီကျမကလူတွေကိုကန့်သက်ချုပ်ချယ်ပြီးဒုက္ခပေးခဲ့ရုံမကဘူးအသင်းတော်ရဲ့အလုပ်ကိုပါနှောက်ယှက်မိခဲ့တာပါအဲ့ဒီတော့မှနားလေသွားတယ်အောင်မြင်ကြော်ကြားခြင်းသည်ဘိုးဘေးများကိုဂုံတက်စေ၏ဆိုတဲ့ယုံကြည်ချက်မျိုးတွေကစာတန်ရဲ့အစိတ်တွေပဲအဲ့ဓာတွေကယုံညံ့ပြီးအဓိပ္ပာယ်မရှိတဲ့ပြင်ကျမတို့ကိုဒုက္ခပေးပြီးအကျင့်ပြတ်စေတယ် ဟုတ်တယ် သူများတွေထက်သာပြီးချီးကျူးခံရတယ်ဆိုတာကျေနပ်စရာမျိုးပဲလို့ကျမရဲ့စိတ်ထဲမှာအမြဲတမ်းတွေးခဲ့ဘူးပါတယ်နောက်တော့မှကျမကစိုးရုပ်တဲ့အစိတ်တွေနဲ့နေထိုင်မိလို့တစေတရေလို့ဖြစ်ခဲ့ရမယ်နားလည်မိတာပါဘယ်သူမှကျမအနာကိုမလာချင်တော့ဘူးလူတွေကရောဖះကပါကျမကိုယွန်းသွားခဲ့တာဒါတွေကစာတန်ရဲ့အစိတ်တွေနဲ့နေထိုင်မိလို့ရခဲ့တဲ့ခါးသီးတဲ့အသီးတွေပါဖះနဲ့တဒန်းနဲ့ဖြစ်အောင်ကြိုးစားခဲ့တဲ့ကောင်းငင်တမန်မင်းဆိုရင်ဘယ်လောက်မာနထောင်လွှားခဲ့မလဲဆိုတာကျမစဉ်းစားကြည့်တယ်
ဒါကဖះရဲ့စိတ်သဘောထားကိုပုံကန်ပြင်မာတာဆိုတော့ဖះကသူ့ကိုချိန်ပြီးလေထဲကိုပြစ်ချလိုက်တာလေကျမဆိုလဲသူများတွေကိုချုပ်ချယ်တာတွေကိုပြောတာကိုပဲနားထောင်စေချင်တာတွေနဲ့မာနထောင်လွန်ခဲ့တယ်ဒါကကောင်းကင်တမန်မင်းရဲ့စိတ်သဘောထားနဲ့အတူတူပဲမဟုတ်ဘူးလားအဲ့ဒီလိုစိတ်သဘောထားနဲ့နေထိုင်နေဆိုတာကဘလောက်ကြောက်ဖို့ကောင်းမှန်းနောက်ဆုံးမှကျမနားလေခဲ့တာကျမဘာတွေလုပ်နေမိတယ်ဆိုတာကိုဖះကသာမပြခဲ့ဘူးဆိုရင်ကို့အလုပ်တာဝန်ကိုမာနထောင်လွှားစိတ်နဲ့လုံးမိနေဦးမှာပဲကျမကြောင့်ထိခိုက်နစ်နာတာတွေလည်းပုံများပြီးနောက်ဆုံးမှဖះရဲ့စိတ်သဘောထားကိုပုံငံပြင်မမိမှာပဲလေကျမလည်းနောက်ဆုံးနားလေသွားတော့အနန္တတကုရှင်ဖះစီဆူတောင်းတယ်ဖះသခင်ကျမမာနထောင်လွှားမှုတွေမှာမနေထိုင်ကျင်တော့ပါဘူးကျမရဲ့မာနထောင်လွှားစိတ်ကိုဖြည့်ရှင်းဖို့တမန်တရားကိုရှာဖွေချင်ပါတယ်အမှန်တကယ်နောင်နာရချင်ပါတယ်ပေါ့အာမင်နောက်တော့ဒီကျမ်းပိုက်ကိုကျမဖတ်မိတယ်မာနထောင်လွှားသောတဘာဝကတင့်ကိုခေါင်းမာစေသည်လူတို့ကဤကောင်းမာသောစိတ်သဘောထားရှိသောအခါသူတို့သည်တဆိုးထိုးလောက်တတ်သည်မဟုတ်လောဤဒီကိုတင်မြည်တို့ဖြည့်ရှင်းသည်။တင်နိုင်စိတ်ကူးတစ်ခုရှိသောအခါဤကိစ္စအကြောင်းတင်ထင်မြင်ယုံကြည်သည့်အရာကိုတင်ထုတ်ပြောသည်ထို့နောက်ထိုအကြောင်းကိုလူတိုင်းအားတင်ပြောပြသည်ပထမဦးစွာတင့်မြင်ကိုတင်မီမောင်းထိုးပြပြီးတမန်တရားကိုရှာဖွေနိုင်သည်ဤဒီမှာတစိုးထိုးစိတ်ကိုအောင်နိုင်ရန်လက်တွေ့လှုပ်ဆောင်ရမည်ပထမအဆင့်ဖြစ်သည်ဒုတိယအဆင့်မှာကွဲလွဲသောခံယူချက်ကိုအခြားလူတို့ကဖွင့်ရလာသောအခါဖြစ်ပေါ်လေသည်တစိုးထိုးလှုပ်ခြင်းကိုညီတို့ရှောင်ကျဉ်ရမည်နီတင်သည်ဥစွာနှိမ်ချပြီးတင်မှန်ကန်သည်ဟုယုံကြည်သောအရာကိုဘေးဖယ်ထားရမည်လူတိုင်းကိုမိသားဟာရပြုရန်အခွင့်ပေးရမည်တင်မှန်ကန်သည်ဟုယုံကြည်စေကမူရင်းကိုထပ်တလဲလဲမပြောသင့်ပေပထမအနေဖြင့်၎င်းသည်ရှစ်တလန်းတက်ခြင်းမျိုးဖြစ်သည်ရင်းကတမန်တရားကိုရှာဖွေခြင်းတင့်ကိုယ်တင်ညင်းပယ်ခြင်းနှင့်ဘုရားသခင်၏အလိုတော်ကိုဖြည့်ဆည်းခြင်းဟူသောသဘောထားကိုပြသသည်တင့်တွင်ဤသဘောထားရှိသောအခါတင်ဤခံယူချက်ကိုမဆောင်ထိန်တော့ပဲဆုတောင်းတော်သည်တင်သည်အမှားအမှန်မသိသောကြောင့်အကောင်းဆုံးအသင့်တော်ဆုံးပြုလုပ်ရမည်အရာကိုထုတ်ဖော်ရန်နှင့်ပြောပြရန်တင်ကဘုရားသခင်ကိုအခွင့်ပေးသည်လူတိုင်းမိတ္တဟာယတွင်ပါဝင်လာသောအခါတန်ရှင်းသောဝိညာဉ်တော်ကတင့်အားဉာဏ်လင်းအလုံးကိုယူဆောင်လာပေးသည်လက်တွေ့လှုပ်ဆောင်မှုလမ်းကိုဘုရားနှုတ်ကပတ်တော်တွေထဲမှာတွေ့လိုက်တာပါဘယ်လိုကိစ္စပဲဖြစ်ဖြစ်ကျမဖះပေါ်ကြောက်ရွံ့နာခံခြင်းကိုမဖြစ်မနေထိမ့်သိမ်းထားရမယ်ဆိုတာသိလိုက်တယ်။ကျမဆူတောင်းပြီးတမန်တရားကိုရှာဖွေရမယ်။ပြီးရင်အားလုံးတူတူဆုံးဖြတ်နိုင်အောင်ညီကိုမောင်နှမတွေနဲ့ဆွေးနွေးပြီးမိတ္တဟာယပြုရမယ်။ကိုကမှန်နေထင်ရင်တော့ကိုတတိရှိရှိနဲ့ညင်းပယ်ပြီးစွန့်လို့ရမယ်။ညီကိုမောင်နှမတွေပြောတာကိုနားထောင်ရမယ်။ပြီးတော့မှအသင်းတော်အတွက်ဘယ်ဟာကအကျိုးရှိဆုံးလဲစီးမြင့်တဲ့အညီဆုံးဖြစ်မလဲဆိုတာကိုကြည့်ရမယ်။အဲ့ဒီနောက်ပိုင်းစီဝေးပွဲတစ်ခုမှာကျမလည်းကိုညီကိုမောင်နှမတွေကိုရင်ဖွင့်လိုက်တယ်။ကျမကြောင့်သူတို့ချုပ်ချယ်ခံရပြီးထိခိုက်ခဲ့ရတာတွေအတွက်တောင်းပန်လိုက်တယ်။သူတို့ကလည်းဒီကိစ္စကိုအရန်ကြီးစိတ်ဆိုးမပြကြပါဘူး။ကျမကိုပုံမှန်လင်းလင်းပြောပြကြတော့ကျမလည်းစိတ်ထဲမှာတော်တော်ပေါ့သွားတယ်။အဲ့ဒီနောက်ပိုင်းအလုံးနဲ့ပတ်သက်ပြီးဆွေးနွေးကြရင်လေတခြားသူတွေကိုသူတို့ရဲ့အမြင်တွေဖော်ပြခိုင်းတယ်။ထင်မြင်ချက်တွေပေါ်လာပြီဆိုရင်အားလုံးသဘောတူတဲ့အထိကျမတို့တွေမိတ္တဟာယပြုတယ်။တဖြည်းဖြည်းနဲ့လူတိုင်းကျမကြောင့်စိတ်နှောက်ယှက်မဖြစ်ကြတော့ဘူး။အားလုံးရဲ့အခြေအနေကလည်းအများကြီးပိုပြီးသဟဇာတာဖြစ်လာတယ် ဘုရားသခင်ကျေးဇူးပါပဲ ။တရက်မှာကျမကညီမတစ်ယောက်နဲ့အလုပ်ကြောင်းဆွေးနွေးတယ်။သူကအသင်းတော်တွေကတချို့ပြဿနာတွေကိုခေါင်းဆောင်တွေစီပြောဖို့စာတစ်စောင်ရေးထားတယ်လို့ပြောလာတယ်။ကျမတို့တာဝန်တွေကပြဿနာတွေရဲ့အဲ့ဒါတွေကိုဘယ်လိုတွေ့ကြုံခဲ့ရတယ်ဆိုတာတွေပေါ့။ဒါကိုကြတော့ကျမရဲ့မာနထောင်လွှားတဲ့စိတ်သဘောထားကပြန်ပေါ်သွားတယ်။စိတ်ထဲမှာလဲငါတို့တွေပြောဆိုကြတာလုံလောက်ပြီလေ။ဘာလို့စာရေးပြောဦးမှာလဲပေါ့။ကျမသူ့ကိုအပြစ်တင်မယ်လို့တုံးမှာဟိုရင်ကကျမဆိုးဆိုးဝါးမာနထောင်လွှားခဲ့ဘူးတာကိုပြန်သတိရသွားတယ်။သူများတွေကိုကျမပြောတာပဲအမြဲတမ်းထောင်စေခြင်းခဲ့တာလေ။အဲ့ဒီတော့လူတိုင်းကချုပ်ချယ်ခံရတယ်လို့ဖြစ်ခဲ့တယ်။ကျမလည်းလူပီတောင်မနေထိုင်ဖြစ်ခဲ့ဘူး။ဒါနဲ့ကျမကိုပြစ်ပယ်ပြီးဖះစီဆုတောင်းတယ်။မာနမထောင်လွှားခြင်းတော့ဘူး။တမန်တရားကိုပဲလက်တွေ့လှုပ်ဆောင်ခြင်းတယ် အာမင် ။နောက်တော့မှဒီညီမကကျမတို့ခေါင်းဆောင်တွေစီဆက်သွယ်ပြောဆိုတယ်ဆိုတာဘလောက်ကောင်းမှန်းကျမနားလေသွားတယ်။ဒါနဲ့သူ့စာကိုပို့ကောင်းအောင်ကူညီမယ်လို့ဆုံးဖြတ်လိုက်တယ်။ဒီလိုနားလေပြီးချင်းကျမရဲ့လေသံကချက်ချင်းပျော့ပြောင်းသွားတယ်။ပြီးတော့ကျမတို့မှာရှိနေတဲ့ပြဿနာတွေကိုသူနဲ့ပြောဆိုနိုင်သွားတယ်။သူ့အမြင်တွေကိုလည်းနားထောင်လိုက်တယ်။
တချို့နေရာတွေမှာသူကလွဲတယ်လို့ဖြစ်နေတယ်လို့ထင်မိပေမဲ့သူ့ကိုမဝေဖန်မိအောင်ထိန်းလိုက်တယ်မပြောခင်မှာအရင်စဉ်းစားကြည့်လိုက်တယ်လေနောက်တော့မှသူပြောတဲ့တချို့အကြောင်းတွေကဟိုရင်ကကျမလုံးဝမစဉ်းစားမိခဲ့တဲ့အရာတွေဖြစ်နေတယ်ကျမနည်းနည်းလေးရှက်မိတယ်ကျမကမာနထောင်လာပြီးညီကိုမောင်နှမတွေကိုသူတို့တာဝန်တွေမှာတေချာမလုံနိုင်အောင်ချုပ်ချယ်ခဲ့မိတာတွေကိုမြင်မိပြီလေတကယ်တော့သူတို့အားလုံးမှာအားသာချက်တွေရှိကြတယ်သူတို့သာကျမနဲ့တွဲပြီးအလုံးမလုံးခဲ့ကြဘူးဆိုရင်တာဝန်တွေကိုကျမဘာသာကြေပွန်အောင်လုပ်နိုင်ခဲ့မှာမဟုတ်ဘူး ဟုတ်တယ် အဲ့ဒီနောက်မှာကျမတို့နှစ်ယောက်ပေါင်းပြီးပြဿနာတွေကိုအချင်းချုပ်ရေးကြတယ်ပြီးတော့မှစာကိုအချောတက်ပြီးပို့လိုက်တယ်နောက်ပိုင်းတော့အလုပ်တွေလုပ်ကြရင်ကျမရဲ့မာနထောင်စိတ်ပေါ်လာပြီဆိုရင်ကျမလည်းဖေကိုတတိရှိရှိနဲ့ဆူတောင်းတယ်သူများတွေနဲ့လည်းပို့ပြီးမိသားရပြူရင်နဲ့ကိုကိုပြစ်ပယ်လိုက်တယ်ကျမတို့ကြာဆက်ဆံရေးကလည်းအများကြီးပိုကောင်းသွားတယ်အထူးသဖြင့်ကျမလည်းစိတ်ထဲမှာငြိမ်းချမ်းပြီးပေါ့ပါသွားတယ်ကိုတာဝန်ကိုအဲ့ဒီလိုပုံစံနဲ့လုပ်တာအကောင်းဆုံးပါပဲကျမလိုမာနထောင်လွှမ်းလုံးတဲ့လူကနည်းနည်းလေးပြောင်းလဲသွားတယ်ဆိုတာရဲ့အကြောင်းရင်းကတကယ်ကိုဖះရဲ့တရားစီရင်ခြင်းနဲ့တွေ့ကြုံလိုက်ရတဲ့ရလဒ်ပါပဲဖះရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ် ဘုရားသခင်ကျေးဇူးပါပဲကောင်းလိုက်တာဟုတ်တယ်မာနထောင်လာတာကိုပြောင်းလဲပြဖို့တမန်တရားကိုအားထုတ်ကြည့်လိုက်စမ်းပါ